ကိုရိုရှင်ပြာကောင်းကြီးပေးတော်မူသောကြောင့်ဤနိုင်ငံတွင်နေထိုင်ကြသောသူချင်းတရားကြီးအားလုံးတို့သည်တို့တဲ့ဖုန်ကျင်းညီချမ်းသားရခြင်းတရားမြတ်ကြီးအနှစ်သာရကိုပြေဝရရရှိခံစားနိုင်ရကိုရိုရှင်ပြာကောင်းကြီးပေးတော်မူပါယနေ့ဤမောတာကိုလိုက်ပါဝင်ကြသောကိုရိုသားသည်များအားလုံးတို့ကိုရိုရှင်ပြာဆက်လက်၍လမ်းပြပို့ဆောင်တော်မူရဲ့ ကျေဝတ်တော်ကောင်းကြီးမင်္ဂလာဆုကျေးဇူးမျိုးမျိုးတို့နဲ့ပတ်စီတော်မူပါ။သုံးပါးတစုဖြစ်တော်မူသောခမည်းတော်သားတော်တန်ရှင်တော်ဝိညာဉ်တော်ဖရာထံတော်ပါမှလူတို့ကြံစည်မိနိုင်သောငြိမ်သက်ခြင်းဝမ်းမြောက်ခြင်းကောင်းမြတ်ဆုံးလင်းတော်မူသောကောင်းမြတ်ဆုံးလင်းခြင်းစုကျေးဇူးတို့သည်ဤမူမောဒနာဝတ်၌ပါဝင်ကြသောသာသမီများအားလုံးပေါ်သို့၎င်းအမိသီးတော်စုမြန်မာနိုင်ငံနှင့်နိုင်ငံသူနိုင်ငံသားများအားလုံး
Amém. เอาไว้ให้เซอร์วิสวาดออกมาที่มาลาสกับตาเรลกับตัวไงนี่เราปาดขึ้นแนวโค้งนี้มาลาสกับบาดเสร็จไปในหุ่นตาจูขี้นาเป็นเรียกเป็นหน้าขี้ชนะชกกูไหมตัวเล็กตัวเล็กอืมเยอะกว่าบอลเล็กตัวใหญ่เนี่ยซึ่งว่าตาเป็นใหญ่นะซึ่งว่าตาเป็นใหญ่นะ ตัวมันตัวมันมาแล้วเนี่ยเออล้อมาแล้วเนี่ยไอ้หัวปอกเอามามาเดี๋ยวนี่เด็กไม่มาไม่ได้ลาวิไม่ได้ลาวิมันน่าลาวิมันบอกพูดถึงว่าเชี่ยเชี่ยแล้วก็เยอะๆจะพัดดีหรือเปล่าพี่น้องอะแกพี่บอกตัวพี่แกตามนะ